င်္ဂလာပါရှင်2016ခုနှစ်မတ်လ22ရက်အင်္ဂါနေ့ညပိုင်းလွတ်လပ်တဲ့အာရှတန် RFA ရဲ့ရုပ်မြင်သံကြားစီစဉ်တွေကို American ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါပြီကျွန်မဟီမာဆိုပါ RFA စီစဉ်တွေကိုမြန်မာစံတော်ချိန်ည 8:00 ခွဲကနေ 9:00 အထိတင်ဆက်သွားမှာပါဒီကနေ့သတင်းတွေထဲမှာသမရသစ်ဦးထင်ကျော်အဆိုပြုထားတဲ့အစိုးရအဖွဲ့ဝင်ကြီး18ဦးအမည်စင်းကိုပြည်ထောင်စုလွှတ်တော်ကကြေညာလိုက်တဲ့သတင်းမန္တလေးမြို့ကမင်္ဂလာဈေးမှာဒီနေ့ညနေပိုင်းကမီးလောင်မှုဖြစ်ပွားခဲ့တဲ့သတင်းတိုင်းနယ်ပြည်နယ်12ခုကကျေးရွာပေါင်း160ကျော်မှာရေရှားပါမှုနဲ့ကြုံတွေ့နေရတဲ့သတင်းစတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ပြသွားမှာဖြစ်ပါတယ်။အဲဒီနောက်ပြည်ထောင်စုဝန်ကြီး18ဦးစင်းမှာပါတဲ့မုံရွာမြို့နယ်လွှတ်တော်ကိုယ်စားလှယ်ဦးတန့်စင်မောင်နဲ့တွေ့ဆုံမေးမြန်းချက်အစိုးရသက်လက်ထက်မှာဒေသဖွံ့ဖြိုးတိုးတက်ရေးအလေးထားဆောင်ရွက်ဖို့ရခိုင်ရေနံစောင့်ကြည့်ရေးအဖွဲ့ကတောင်းဆိုလိုက်တဲ့အကြောင်းမြန်မာရုပ်သံလွှင့်မီဒီယာဥပဒေဆိုင်ရာညီလာခံနဲ့ပတ်သက်ပြီးတွေ့ဆုံမေးမြန်းချက်ကချင်ပြည်နယ်ကရွှေတူးဖော်ရေးလုပ်ငန်းတွေအကြောင်းအခန်းဆက်ဆောင်းပါတတိယပိုင်းနဲ့နောက်ပိုင်းမှာကရင်တိုင်းရင်းသားဘာသာစီစဉ်ကိုလည်းပြည်သက်တွေရှုစားမှာပါဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်သမရသစ်ဦးထင်ကျော်အဆိုပြုထားတဲ့အစိုးရအဖွဲ့ဝင်ကြီး18ဦးရဲ့အမည်စင်းကိုဒီကနေ့ပြည်ထောင်စုလွှတ်တော်မှာတင်ပြခဲ့ပါတယ်။အဲ့ဒီဝင်ကြီး18ဦးကတော့ NLD ပါတီကဒေါ်အောင်ဆန်းစုကြည်၊ဒေါက်တာအောင်သူ၊ဦးတန့်စင်မောင်၊ဒေါက်တာဝင်းမြတ်အေး၊ဦးကျော်ဝင်းနဲ့ဒေါက်တာသန်းမြင့်စုစုပေါင်း6ဦးတက်သည့်ပညာရှင်တွေအနေနဲ့ဦးဝင်းခိုင်၊ဦးအောင်ဝင်း၊ဦးခမောင်ချို၊ဦးအောင်မောင်၊ဒေါက်တာမြင့်ထွေးနဲ့ဒေါက်တာဖေမြင့်စုစုပေါင်း6ဦးနဲ့မွန်အမျိုးသားပါတီကနိုင်သက်လွင်ကျန်းခိုင်ဖွံ့ဖြိုးရေးပါတီကဦးသိန်းဆွေ၊သူရဦးအောင်ကိုတက်မတော်ဘက်ကဒုတိယဗိုလ်ချုပ်ကြီးစိန်ဝင်းဒုတိယဗိုလ်ချုပ်ကြီးကျော်ဆွေနဲ့ဒုတိယဗိုလ်ချုပ်ကြီးရဲအောင်တို့ဖြစ်ပါတယ်။ဒီစင်းနဲ့ပတ်သက်လို့ကန့်ကွက်ခြင်းသူတွေအနေနဲ့မိမိကန့်ကွက်ခြင်းတဲ့ပုဂ္ဂိုလ်ဟာအခြေခံဥပဒေပါတတ်မှတ်အရေးချင်းတွေနဲ့မပြည့်စုံကြောင်းခိုင်လုံတဲ့သက်သေအထောက်အထားနဲ့အတူမတ်လ24ရက်နေ့မှာအဆိုတင်သွင်းရမှာဖြစ်ပါတယ်။အဆိုမပြုတ်နိုင်သေးပေမဲ့ဒေါ်အောင်ဆန်းစုကြည်ဟာနိုင်ငံခြားရေးပညာရေးသမရယုံနဲ့လျှက်စစ်စွမ်းအားဝန်ကြီးဌာန၄ခုကိုတာဝန်ယူမယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ NLD ဗဟိုအလုပ်မှုဆောင်အဖွဲ့ဝင်ဦးဝင်းထိန်ကိုမေးမြန်းရမှာတော့ဒေါ်အောင်ဆန်းစုကြည်ဟာဒီဝန်ကြီးဌာန၄ခုကိုပူးတွဲတာဝန်ယူမှာဖြစ်တဲ့အတွက်ပါတီလုပ်ငန်းတွေကိုမကြသေးခင်ကဖွဲ့စည်းလိုက်တဲ့ NLD ပါတီအတွင်းရေးမှူးအဖွဲ့ကဦးဆောင်သွားမှာဖြစ်တယ်လို့ပြောပါရရှင်။ကချင်ပြည်နယ်လွှတ်တော်မှာအုပ်ချုပ်ရေးငြိမ်းချမ်းရေးလူဝင်မှုကြီးကြပ်ရေးနဲ့နယ်စပ်ရေးရာကော်မတီကို96ဦးနဲ့ဒီကနေ့ဖွဲ့စည်းလိုက်ပါတယ်။ကော်မတီဥက္ကဋ္ဌအဖြစ်မိုးကောင်းမြို့နယ် NLD ပါတီပြည်နယ်လွှတ်တော်ကိုယ်စားလှယ်ဒေါ်မြသွေးဆန်ကတာဝန်ယူဆောင်ရွက်မှာဖြစ်ပြီးကန့်ကွက်သူမရှိတာကြောင့်အတည်ပြုကြောင်းပြည်နယ်လွှတ်တော်ဥက္ကဋ္ဌဦးထွန်းတင်ကကြေညာခဲ့ပါတယ်။ဒီကော်မတီအနေနဲ့တိုင်းရင်းသားရေးရာနဲ့ပြည်တွင်းငြိမ်းချမ်းရေးလုပ်ငန်းတွေနိုင်ငံတကာဆက်ဆံရေးနဲ့နယ်စပ်ဒေသဖွံ့ဖြိုးရေးလုပ်ငန်းတွေအမျိုးသားမှတ်ပုံတင်ရေးနဲ့လူဝင်မှုကြီးကြပ်ရေးလုပ်ငန်းတွေကိုကြီးကြပ်ဆောင်ရွက်မှာဖြစ်တယ်လို့သိရပါတယ်။ကချင်ပြည်နယ်လွှတ်တော်မှာလက်ရှိအချိန်အထိကော်မတီ9ခုနဲ့အကြံပေးအဖွဲ့တစ်ဖွဲ့ကိုဖွဲ့စည်းထားပြီးဖြစ်ပါတယ်ရှင်။ကချင်ပြည်နယ်ဖားကန့်ဒေသကကြောက်စိမ်းတွင်းကုမ္ပဏီတွေရဲ့မြေစာစွန့်ပစ်တဲ့ရင်တွေကိုကျင်းရွာလမ်းတွေထဲဖြတ်သန်းခွင့်မပြုဘဲကျင်းရွာ20လောက်ကဒေသခံတွေမနေ့ကစပြီးရွာလမ်းမတွေကိုပိတ်ဆို့ဆန္ဒပြနေကြပါတယ်။စီကံမဲ့မြေစာစွန့်ပစ်တာတွေမလုပ်ဖို့နဲ့နေ့စဉ်မိုင်းခွဲနေတာတွေကိုရပ်တန့်ပေးဖို့ဆန္ဒပြတောင်းဆိုနေကြတာပါ။ဆန္ဒပြသူတွေထဲမှာဒေသခံတွေအပြင်ကြောက်တူးဖော်ရေးကုမ္ပဏီတွေမှာအလုပ်လုပ်ကိုင်နေတဲ့အလုပ်သမားတွေလည်းပါဝင်ပါတယ်။ဆန္ဒပြသူတွေဟာကုမ္ပဏီတာဝန်ရှိသူတွေဖားကန့်မြို့နယ်ထွေထွေအုပ်ချုပ်ရေးမှူးတို့နဲ့ဒီကနေ့တွေ့ဆုံဆွေးနွေးပေမဲ့လည်းပြည်လည်မှုမရခဲ့ဘူးလို့ကချင်အမျိုးသားလူမှုဖွံ့ဖြိုးရေးအဖွဲ့ကပြောပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလကလည်းစွန့်ပစ်မြေစာပုံတွေပြိုကျပြီးလူသေဆုံးမှုတွေကိုဖြေရှင်းပေးဖို့ဒေသခံတွေကအခုလိုပဲပိတ်ဆို့ပြီးတောင်းဆိုခဲ့ကြပါတယ်ရှင်။မန္တလေးချမ်းရည်သာဇံမြို့နယ်က83လမ်းနဲ့လမ်း30တောက်မှာရှိတဲ့မင်္ဂလာဈေးမှာဒီကနေ့ညနေ9:00ကျော်ကစပြီးမီးလောင်မှုဖြစ်ပွားခဲ့ပါတယ်။မီးများလွန်းတဲ့အတွက်မြန်မာနိုင်ငံမီးသက်တပ်ဖွဲ့ကမီးလောင်မှုအဆင့်4အဖြစ်သတ်မှတ်ပြီးစ조사နှိမ့်သက်နေရာကနေအဆင့်5အထိသတ်မှတ်ခဲ့ပါတယ်။ညပိုင်း8:00လောက်မှာမီးညွန့်ကျိုးသွားခဲ့ပေမဲ့အဆောက်အဦတွင်းပိုင်းမှာည8:00အထိလောင်ကျွမ်းနေစေဖြစ်ပါတယ်။အထက်၄တက်ရှိတဲ့မင်္ဂလာဈေးအောက်ဆုံးတက်အခန်းတစ်ခုကစတင်လောင်ကျွမ်းတာဖြစ်ပြီးမီးလောင်မှုကြောင့်ဆိုင်ငန်းတွေလူနေအိမ်ခန်းတွေအားလုံးနှီးပါမီးလောင်ကျွမ်းခဲ့ပါတယ်။အဲ့ဒီမင်္ဂလာဈေးမှာစာရေးကိရိယာဆိုင်တွေလူနေတိုက်ခန်းတွေနဲ့မှွေရဆိုင်တွေမင်္ဂလာခန်းဝင်ပစ္စည်းရောင်းတဲ့ဆိုင်ခန်းတွေအများအပြားရှိတယ်လို့သိရပါတယ်ရှင် Mandalay Dai, Ayari Dai, Pago Dai, Magui Dai, Shambine, Asashide, Dine Bine, Sanaguga, Jiwang, Daya Chause Joma, Ji Shaba Mune, Jongduni Yamari, Nizin, Apuji, Nidani Edward, Shirin, Higanui, Hikan Dora Pibi, Edi Titago, Jitayin, Mita Jinune, Ji Pianwe, Bini Yarelo, Jilat Dita, Pumyodo Day, Uzi Tana, Dudia, Nunjayimu, Ujo, Tu Anga Piawari. She Shapamu, Amiazon, John Dunia, Tema, Manali Danga, Giaria, Amiazon Pibi, Magui Dine, Sakai Danga, Giaria, Pawenelo, Ujo to Anga Piaware. Lame Edila, Remata Nanga, Long Adaidane, Giaba, the town Nivama, She Shapa Ninelo, Gilet, Dita, Pumuto, Uzi Tanaga, Command Havarishem. Why more munes, Sedon, Ditama, Pigate, and Wailane, Maladwe, Lizu, Diana, Lea, Atakanga, Kesane, Patabi, Nijina, Mu, Shipita, Yaguaga, Lizu, Sabine, Jemu, Baho, Comedy, Yoma, Digane, Ajebo, Siwe, Pulo Kevare. Digasago, Comedy, Dea Puebi, a movement, Bo, Sanya Damelo, Gachempine, Soya Pue, Lizu, Diana, Yea, Wendiga, Siwe, Mabiawari. Atakayare, Lizu, Diana, Lewa, Saromunegue, Dwinga, Atak Sakonine, Nasaline, Aue, Lunge, Nayane, Atak Naze, Aue, Amudane, Amudamina Upshabari. Bigger Ne Audowa Laga, Pagan Didama, Shani, Amudamia, Pumuto de Badi Win U, Atakayare, Mugule, Kuchenti, Porto Nainam, Shiti Waushim. Tanangay out, but all shape young, Lodamari, Subami, Chimamuga, Boda Satan, Ponoji, Jama Digane. But all amuda ni akana, Jimagibari, the Ikanago, Chimamu, Ocho Ye by Dawin Shiduriga, La Yak Pune Bigabari. The Bayo Lungari Nene, Bo Mudanigo Mamesi, Wujibi, the Digani Akanago, Jimaralo, Akana, Pimyawi, Dawin and Yap Yawari, Akanago, Bienalo, Bo Muda Lumiawi, Apejo Naga, Bo Muji, Con Ogale, de Yakibari. Bo Diana in the ne, go muda ye, go de cane, Nanga ya yate yatide, Quirigo, ya on Yujabo, Bo Muji, Con Ogaga, Yogebari, a canama, the Mananga, the Wanga, but O Kita, a Nubiana Sheniga, Tiso, Piobi Gejamarishin. RFA Yumia Dana season, Yotishuni Araba. Akutaka, the Temple Jedri, Drissong, Mimian Jedigo, Sadak, Tone Biwame. Tamara the Utenjo, so Putare, Piazu Windy, Sashi Ue, and Yisingo, Piazulo Doma, Digni, Tinagabi, Lame Mela, Nasali, and Nima, Adi Puma Pipare. When you see Nema Bare, Gozaleri, Pita Jedrigo, RFA the Dena, Go Winko Go Laga, Dimiat Havarishin. So I put the mat away Tazame, Piazu Windy, Sashi Ue, Misema, Dog on San Suji Bawe. NLD Padiga, Kozale Chau, Jankai Pomyoi Padiga, Poho Jambe, Lashi Bizulodo Kozale Tau, Momyoda Padi, Judia Okra, Unai Tanwe, Dodo Kozale Ha, Tura Uang Kode, Tati Binashin Chau, Tamaroga, Judia Bojoji, Tonguro, Pashibare, Tini Winisiango Chinayama, Peduriga, Pe Winitanarigo, Tawan Yumesura, Papa Shidebime, Don Sansujigaro, Nanganai, Lesesway, Pinayine, Tamarayo Winitanarigo, Pudwe Town Yoma Pedelo, Treni Toponivare, Posayine, Sadoy Winitanago, Moyamune Pidulo Gozale, Utanzema, Siwaine, Kudanyawe Winitanago, Landayamune, Pidulo Gozale, Tauda Damye, Lumuwene, Kezeyine, Pelenia Chadaye, Winitanago, Amudalo Gozale, Tauta Wimye, Sabioi, Mumuyine, Semya Winitanago, Yango Tagdo Pamoka Joha, Amudalo Gozale, Tauta Andurosobi. Namere Tranibare, Jankai Pomyoi Padie, Lashi Boho Jambe, Pidu Lodo Gozale, Udain Swiga, Lodoma, Luwemujine, Pidu and Awinitanama, Tawan Yuama, Pibare, Padia Simin Sigan Maleve, the Puan Song Yimora Shiba. Edo Padi June and Nanga Josimas, Nanga Josabiame, Nanga June and Muda Josi Watersoy, Pebogo, Puesinemso. Uang soal melu muara sibar, pada simin sikan sibar. Ada yang sama apa cete tu, pada ni oh, amat betul nama sini aku. Di luar uang sama macam apa, nengannya muda, cuci bau kumupce tu naik melu dengan sibar. Sibar ini kudanya wajib unyitan nama, tahun berikutnya melu nama tuan ini. Lain dah kami ni pidu luar kozle, tahu dah damjenga. Soade boma pidu reyem nyolinja cimar itu, tu ni ne, coda sama tuan melu piaware. Dua cerita melayu ya, kalau kan jadi, kita demi punya jadi, jadi milik sesuatu yang lain, longjong jadi, nyanyi jadi, 这里也便宜不？那比对外多少钱？这来买说了多，今晚上明天差了不？啊，今老百个来打，要来看家着，你多少钱的我今朝这7天的皮水路都没有个，啊，刚从平那今路啊。 Tahu jenar ruah lah, terpakar lah. Dasar yang polisi di, warna polisi di, kuna pinjam sini, NGO di, lebih orang sangat bido. Jadi macam luar cewa jenar ruah, orang-orang polisi yang kuni di, tiaw swa, kawasan pion lebih yang apa. Tamaroga kade, kagui, nezaya ne, pilih wujud garo. Tamaroga ni, anjingnya jubu, malu bulu le, polisi boma, jatuh tawar. Ari wujud sesi uneh pada bi, kangkau luar soye, macla nasalian ni ma. တင်ပြရ မှာ ဖြစ်ပြီး ကန့်ကွက်သူမရှိရင် အတီးပြု မှာ ဖြစ်ပါတယ် ခင်ဗျာ ကိုဝင်းကိုလက် တင်ပြခဲ့တာ ပါ ရှင် ဒီနေ့ ပြည်ထောင်စုလွှတ်တော် မှာ တင်သွင်းတဲ့ အစိုးရအဖွဲ့ ဝင်ကြီး 18 ဦး အမည်စင်း မှာ NLD ပါတီ ရဲ့ မုံရွာမြို့နယ် ပြည်သူ့လွှတ်တော် ကိုယ်စားလှယ် ဦးတန့်စင်မောင် လည်း ပါဝင်ပါတယ် ဦးတန့်စင်မောင် ဟာ ရန်ကုန် တက္ကသိုလ် နဲ့ ပသိမ် ကောလိပ် တို့ မှာ နီးပြဆရာ အဖြစ် 6 နှစ် နဲ့ ယထာပို့ဆောင်ရေး ဝင်ကြီးဌာန မှာ အထွေထွေ မန်နေဂျာ အဆင့် အထိ နှစ် 30 တာဝန် ထမ်းဆောင် ခဲ့သူ ဖြစ်ပါတယ် ဦးတန့်စင်မောင် ကိုကျမတို့ RFA သတင်းနောက် ကိုမျိုးတန့်ခိုင်က တွေ့ဆုံမေးမြန်းထားပါတယ်ရှင် သမရဦးထင်ကျော် ဒီခေါင်းဆောင်ပြီးတော့ တက်လာမယ် အစိုးရအဖွဲ့မှာပေါ့ အန်ကယ်က ဝင်ကြီးတနေရာဖြစ် နာမည်အဆိုပြုခံထားတာရှိပါတယ် အန်ကယ် အခု ဝင်ကြီးဖြစ်လာပြီဆိုရင် အန်ကယ် အနေနဲ့ ဒီပို့ဆောင်ဆက်သွယ်ရေး ဝင်ကြီးဌာနမှာ ဘယ်လိုမျိုးတွေဆောင်ရွက်ဖို့ စဉ်းစားထားတာရှိပါလဲ အရင်တော့လည်း ဝင်ကြီးဌာနမှာ တာဝန်ထမ်းဆောင်ထားတဲ့ အတွေ့အကြုံတွေရှိတယ်ဆိုတော့ အခု ဘယ်လိုမျိုးပြောင်းလဲပြီး တာဝန်ထမ်းဆောင်ဖို့ ဆောင်ရွက်ထပ်ဖို့ စဉ်းစားထားတာတွေရောရှိပါလဲခင်ဗျ အမှန်တော့ ဟိုလိုလှုပ်ရှားတွေကတော့အများကြီးပေါ့ဗျာ အမှန်တော့ ဒီတကယ်တမ်းအစိုးရတာဝန်လွှဲပြောင်းပြီးမှပဲ ဒီဟာတွေကိုနည်းနည်းဖြေပြရစီ နော် ဘာလို့လဲဆိုတော့ ဟိုတကယ်လည်းမပြောင်းရသေးဘူးလေ ဒီဧပြီ 30 ရက်နေ့ ပြောင်းပြီးတယ်ဆိုရင်တော့ ကျွန်တော်ပို့ပြီးတော့ပြည့်ပြည့်စုံစုံဖြစ်နိုင်မယ်ထင်ပါတယ် အခုလက်ရှိအစိုးရပေါ့နော် လက်ရှိအစိုးရလက်ထက်မှာဒီမြစ်ကြီးနားနဲ့ မန္တလေးအမြန်လမ်းဖောက်ဖို့ စီမံကိန်းတို့ဘာလို့ဆိုတဲ့ဟာမျိုးတွေပြောထားရလဲရှိတယ် အဲ့လိုမျိုးဟာမျိုးတွေပေါ့ ဒီမြင့်ဒီပို့ဆောင်ဆက်သွယ်ရေးနဲ့ပတ်သက်ပြီးဒီမြင့်ဒီယထာနဲ့ပတ်သက်ပြီးတော့လဲ စီမံကိန်းတွေရှိတယ်ဆိုတော့ အဲ့ဒီလိုစီမံကိန်းအဟောင်းတွေကအခုအစိုးရအချိန်ပြောင်းမှာဆက်ပါလာမယ်ဆိုရင်ရော အကဲအနေနဲ့ဘယ်လိုပြန်လဲသုံးသပ်မလဲ ဘယ်လိုစဉ်းစားမလဲခင်ဗျ ဘယ်ချက်ပေါ်မှာအဓိကထားမလဲခင်ဗျ တကယ်ဟာတော့ဗျာ လိုပေါ့ ပြောရမှာတွေအများကြီးဗျ အဲ့ဒါကျွန်တော်ပြောတာခွန်းတော်ပြောတဲ့အတိုင်းပဲအစိုးရအပြောင်းလဲလုပ်ပြီးမှပဲပြောပြရစီနော် တကယ်တမ်းဟိုလာသူတို့လည်းပဲဟိုလာကောင်းတာကောင်းနေလို့ထင်နိုင်တာတွေလုပ်ခဲ့တာပဲလေကျွန်တော်ကဟိုလိုဝေဖန်စရာအကြောင်းမရှိပါဘူးကျွန်တော်ကဘာပဲပြောပြောရှိနေတဲ့အချိန်တွေမှာဟိုလာအကောင်းဆုံးဖြစ်အောင်လုပ်ရမှာဖြစ်ပါတယ်အဲ့တော့အရင်တော့ကလုပ်ခဲ့တာတွေပါလာမှာပေါ့ကျွန်တော်တို့ကဘာပဲဖြစ်ဖြစ်ဟိုလာကျွန်တော်တို့ဒီလက်ခံရမှာပဲသူတို့လည်းပဲကောင်းတာ ဒီကောင်းတယ်လို့ထင်တာတွေလုပ်လို့ရတာတွေလုပ်ခဲ့မှာပဲလေ Okay အခုဆိုရင်ဒီအစိုးရအဖွဲ့ဝင်ကြီးစင်းထဲမှာပေါ့နော်ပါတီဥက္ကဋ္ဌဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်ဥဆောင်ပြီးတော့ဝင်လာတာကိုတွေ့ရပါတယ်အဲ့တော့အဲ့ဒီပုံမှာဆရာအနေနဲ့ဘယ်လိုမြင်ပါလဲ အန်တီဘာကြောင့်ဒီအစိုးရအဖွဲ့တွေကိုဥဆောင်ပြီးဝင်ရတယ်လို့အန်ကယ်သုံးသပ်ပါလဲခင်ဗျ အမှန်ပြောတော့ဥက္ကဋ္ဌကြီးကအင်မတန်ထက်မြက်ပြီးတော့အင်မတန်အလားရည်ချင်းပါညာအများ ပြောစရာမရှိတော့အောင်ပြည့်စုံတယ်လို့ကျွန်တော်ကယုံကြည်တာအဲ့တော့ဟာမျိုးမဟုတ်ပါဘူးတကယ်တမ်းတော့လိုအပ်လို့ပေါ့ဗျာလိုအပ်လို့တကယ်တမ်းကျွန်တော်တို့လည်းတွန်းအားပေးခြင်းလို့စီစဉ်ညညညညညလည်းပို့ပြီးတော့ရှိစေခြင်းလို့စံနမူနာပြအဖြစ်နဲ့လုပ်ပေးခြင်းလို့ကျွန်တော်ကတော့ယုံကြည်ပါတယ် ဆရာအနေနဲ့ဒီမဲဆန္ဒဆရာကိုဒီလိုမျိုးဝင်ကြီးဖြစ်ရာထားခြင်းတင်ပြခြင်းခံရအောင်ဒီရွေးကောက်ပွဲမှာမဲပေးခဲ့တဲ့မဲဆန္ဒရှင်ပြည်သူတွေအတွက်ကောဆရာအနေနဲ့ဘယ်လိုများပြောချင်ပါလဲခင်ဗျာကျွန်တော်ရဲ့မဲဆန္ဒရှင်ပြည်သူတွေကိုကျေးဇူးတင်တာပေါ့ဗျာအမှန်တော့ကျွန်တော်မမဟာကမဲဆန္ဒရှင်ပြည်သူတွေတင်မကောက်ပါဘူးဒီနိုင်ငံကပြည်သူလူထုတရလုံးကတော့အင်မတန်ကိုတာဝန်ကျေတဲ့ပြည်သူလူထုပါ ပြည်သူလူထုဘက်ကတာဝန်ကျေတယ်ကျွန်တော်တို့ကတာဝန်ကျေဖို့ပဲကျွန်တော်တို့ပါအမှန်ကျွန်တော်တို့လည်းတာဝန်ကျေအောင်ကြိုးစားရမှာပေါ့ဒါပါပဲ စီရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနေရတာပါ။မြန်မာရုပ်သံလွှင့်မီဒီယာဥပဒေဆိုင်ရာညီလာခံကိုရန်ကုန်မြို့ပတ်ဂရာရဲ့ဟိုတယ်မှာမတ်လ19ရက်နေ့ကကျင်းပခဲ့ပါတယ်။ဒီညီလာခံကျင်းပရတဲ့ရည်ရွယ်ချက်နဲ့ပတ်သက်ပြီးဒီမိုကရက်တစ်မြန်မာအသံ DVB ဒုတိယအမှုဆောင်ညွှန်ကြားရေးမှူးဦးခင်မောင်ဝင်းကို RFA သတင်းထောက်ကိုတီဟာထွန်းကတွေ့ဆုံမေးမြန်းထားပါတယ်ရှင်။ဒီမြန်မာရုပ်သံလွှင့်မီဒီယာညီလာခံကဘာယူရဲ့ကျင်းနဲ့2ရက်ကြာကျင်းပဖြစ်တာလဲခင်ဗျာ။တန်ကြားနဲ့တန်လို့ဆိုင်ပြီးဆိုတာပြဌာန်းထားပြီးဖြစ်တယ်လေ။အဲ့ဥပဒေတွေမှာကျွန်တော်တို့ဒီပြည်ပို့လိုအပ်တဲ့ဟာတွေတောင်းလို့ပို့လိုက်တဲ့ဟာတွေမတရားမှုတွေအများကြီးလို့ကျွန်တော်ကယုံကြည်တယ်။အဲ့ဒါကြောင့်မို့ဒါဥပဒေတွေပြင်ဖို့လိုတယ်။ပြင်တဲ့နေရာမှာကျွန်တော်တယောက်တည်းပြင်လို့မရဘူး။အဲ့တော့ဒီလောကထဲဝင်လာမဲ့လူတွေပြီးတော့မှဖတ်တော်မှန်တွေနော်ပြီးတော့နိုင်ငံရေးသမားတွေအားလုံးစိတ်ခိုတာတွေအားလုံးကဒါတက်နေနေပြီးတော့မှအားဒါတော့ပြင်တင်ပါလားဆိုပြီးတော့အားလုံးသဘောတူညီချက်မျိုးရလာတော့ပြင်လို့ပြန်တယ်လေ။အဲ့တော့အဲ့ဒီဟာကိုကျွန်တော်သိနိုင်လို့ဆိုပြီးတော့မှဝိုင်းဝန်းဆွေးနွေးလို့ကြားလို့ရအောင်။ဒီပပညာရှင်တွေပြည်ပညာရှင်တွေခေါ်ပြီးတော့မှဆွေးနွေးကြတယ်။အဲ့တော့ဆွေးနွေးချက်ပေါ်မူတည်ပြီးတော့ကျွန်တော်โอเคဒါရတော့ဟုတ်ပါလားဒါတော့ပြင်တင်ပါလားလို့အမြင်သဘောထားရရလာအဲ့ဒီကျွန်တော်လုပ်တာပါ။ဟုတ်ကဲ့ဒီအမြင်သဘောထားရတာရင်ဘယ်လိုပုံစံမျိုးကျွန်80ပဲလောက်သွားဖို့ရှိလဲအခုဒီညီလာခံဖိတ်ကြားထားတဲ့မှာဒီထွက်တော်မှန်နေပါလေပြီးတော့ဒီအဓိကတော့ခုက NLD ပါတီပေါ့ NLD ပါတီကိုခေါင်းဆောင်မှလည်းကျွန်တော်တင်ပြဖို့ရှိတယ်ဒီလိုညီလာခံမှာဒါဆွေးနွေးကြတယ်သဘောထားတွေဒါရှိကြတယ်ပြင်သိတဲ့အရာဒါဖြစ်တယ်ကျွန်တော် recommendation ဆိုတာကိုထွက်တော်နဲ့ဒီပါတီခေါင်းဆောင်တွေတင်ပြဖို့ရှိပါတယ်ဟုတ်ကဲ့ဒီကပြည်အောင်လွှတ်တော်ကပြဋ္ဌာန်းခဲ့တယ်ဒီရုပ်သံအုပ်ပြရပါလေဘာတွေများပြင်ဆင်ကြတာများဘာကြောင့်ပြင်ဆင်ကြတာလဲခင်ဗျာဥပမာဒီရုပ်သံဖွင့် business ဆိုတာအမှန်တန်ကြီးပါတယ်။အဲ့မှာကြော်ညာဈေးကွက်စီးပွားရေးဒေါ်လာသန်း200ကျော်ရှိတယ်။မကြခင်သန်းဘီလီယံဖြစ်လာနိုင်တယ်။အဲ့လိုကြီးမားတဲ့ဈေးကွက်ကြီးကိုလွတ်လပ်နှက်သက်စွာရှင်ပြန်ဖြစ်ပေးဖို့လိုတယ်။နော်အဲ့တော့အဲ့လိုလွတ်လပ်နှက်သက်စွာရှင်ပြန်ဖြစ်ပေးနိုင်အောင်နော်အဲ့မှာတာဝန်ယူစီမံခန့်ခွဲမှုအဖွဲ့တွေအုပ်ချုပ်ရေးအဖွဲ့တွေလည်းလွတ်လပ်ဖို့လိုတယ်။လွတ်လပ်ဆိုတာနိုင်ငံရေးကမှုမှုကလွတ်လပ်မယ်။စီးပွားရေးအကျိုးများနော်ကဟိုပေါ်ညွှန်မှန်းချက်တွေလည်းလွတ်လပ်မယ်။ဆိုအဲ့လိုမျိုးလွတ်လပ်မှုရှိတဲ့ body ဖွဲ့စည်းရေးကိုကျွန်တော်လုပ်ချင်တယ်။ပြီးတော့မှအဲ့မှာချထားတဲ့ဥပဒေတက်ခန့်ချက်တွေကနော်ဈေးကွက်ထဲအခုမှဝင်လာမဲ့လူတွေမျှတတဲ့ရှင်ပြန်မှု fair competition level playing field ဖြစ်တည်ပေးမဲ့တက်ခန့်ချက်တွေပါဖို့လိုတယ်အခုကျွန်တော်ကြည့်လိုက်တော့အဲ့ဒါမျိုးတွေမရှိဘူးအသိဝင်လာတဲ့လူတွေဈေးကွက်ထဲမှာအသက်ခံနိုင်တဲ့အင်္ဂလိပ်ရှိတယ်ဒါတွေကိုကျွန်တော်ထောက်ပြဖို့ရှိတယ်အဲ့ဒါပြင်ဆင်ချင်တယ်ဟုတ်ကဲ့အခုတခြားဘယ်လိုချက်တွေတကယ်လက်တွေ့မှာပြင်မဲ့ခါမှာဘယ်လိုခက်ခဲပြန်ဖြစ်နိုင်မှာခင်ဗျာဘယ်လိုခက်လဲဆိုတာဒီဥပဒေပြင်မဲ့လူတွေကိုယ်တိုင်ကဒီဥပဒေရဲ့အားနည်းချက်ပြီးခုလို့ဒါဆိုတော့သူတို့ပြင်လို့ရမှာပေါ့ဒါပေမဲ့အခုမှလူစုတော့တရားကြတာထွက်တော့အမှတ်ပြရတော့အကုန်လုံးသိနိုင်ပြီဆိုတော့မဖြစ်နိုင်ဘူးလေမလွယ်ဘူးလေအဲ့ဒါသူတို့စဉ်းစားလို့ရကျွန်တော်ဝိုင်းပြီးတော့မှဒါခေါင်းကြီးဆန်ပြီးတော့မှဆွေးနွေးကြတဲ့သဘောအဲ့ရနေတော့သူတို့တင်ပြဖို့ရှိတယ်အဲ့ဒီမှာအရေးကြီးဆုံးကထားပါတော့လေလိုင်းဆိုတာအကန့်အသတ်နဲ့ရှိတယ်အဲ့လေလိုင်းအကန့်အသတ်နဲ့ရှိတဲ့လေလိုင်းကိုလက်ရှိရှိနေပြီးသားလုပ်ငန်းလုပ်ကိုင်နေသူတွေကအများကြီးထားတယ်နောက်ဝင်လာလူစစ်တွေတဲ့မရှိတော့ဖြစ်သွားတယ်ဆိုအဲ့ဒါကမမျှတမှုတစ်ခုဖြစ်တယ်ဒါအသေးမဆုံးဖြစ်မှာပါဒီတက်ကျွန်တော်ပြောလို့ရတဲ့အများရှိသေးတယ်ဒါတွေကျွန်တော်ပေါ်ထုတ်ပြီးဆွေးနွေးဖြစ်ပါတယ်ဟုတ်ကဲ့ဟိုဆရာခုပြောသလိုပဲပေါ့တကယ်တခြားအချက်တွေအများကြီးရှိတဲ့အထဲမှာတကယ်အရေးကြီးဆုံးအချက်2ချက်3ချက်ဆိုရင်ဘာများဖြစ်မလဲခင်ဗျဥပမာဝင်လာတဲ့ချိန်မှာချပေးမဲ့ license ဒီ digital license လို့ခေါ်တယ်အခု digital license ဆိုတာက digital television set စီမံကိလို့ရတယ်မြန်မာနိုင်ငံမှာအဲ့လိုကြီးလို့ရလို့တက္ကသိုလ်မှာပြည့်တယ်လို့ထင်တယ်အဲ့တော့အခုလက်ရှိဈေးကွက်ထဲမှာပတ်နေတဲ့လူက analog တွေပြောနေကြတယ်သူတို့ရဲ့ပြိတ္တကအသင်း10နဲ့ချီရှိနေတယ်ဆိုအဲ့တော့နောက်ဝင်လာတဲ့လူကပြိတ္တမရှိဘဲနဲ့ကျန်တာရပ်ဖို့ဆိုမဖြစ်နိုင်ဘူးကျွန်တော်မရဘဲနဲ့ဒီ television business တွေအရင်ကြီး business တွေဝင်လာရင်တော့ဈေးကွက်ထဲမှာတက်ခံလိမ့်မယ်။သတင်းစာတွေလည်းဈေးကွက်ထဲမှာတက်ခံရတယ်။ဒါမျိုးဟာမျိုးတွေကိုအားလုံးသတိထားဖို့လိုတယ်။ဒါမျိုးကြည့်အောင်တော့ဥပဒေကနှစ်သက်သာနောက်ဝင်လာလို့ကောက်ပေးထားဖို့လိုတယ်။ဟုတ်ကဲ့။ခုဒီ NLD ဥဆောင်မဲ့ဆိုတော့လက်ထက်မှာကျတော့သူတို့ကခုဒီပြန်ကြားရေးကိုလည်းပြန်ပြုတ်ထားမယ်ဆိုတော့ဒီပြန်ကြားရေးကရောမီဒီယာလောကအတွက်ဘယ်လောက်အထောက်အကူဖြစ်မလဲခင်ဗျ။ပြန်ကြားရေးကဒီမီဒီယာပြုပြင်ပြောင်းလဲရေးမှာစစ်မှန်တဲ့နော်ဟောပေါ့ဒီပုဂ္ဂလိကစီးပွားလုပ်ငန်းရှင်ကမှမှန်ကန်မျှတမှုရှိတဲ့ပိုင်ဆိုင်မှုဖြစ်အောင်လုပ်ဖြစ်ပေးတင်တယ်နော်ပြီးတော့မှဝါရီလုပ်ပေးတင်တယ်ဒီ level paying fee ကိုပြင်ပေးတင်တယ်ပြီးတော့မှထိန်းချုပ်မှုတွေဖြေလျှော့ပေးတင်တယ်အဲ့တော့ပြန်ကြားရေးဝန်ကြီးဌာနကထိန်းချုပ်တဲ့ဝန်ကြီးဌာနမှာဖြစ်တင်မှုမီဒီယာပြည်ပြန်လဲဥဆောင်တဲ့ဝန်ကြီးဌာနဖြစ်တင်ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနေရတာပါ NLD အစိုးရလက်ထက်မှာပြည်နယ်တွေကထွက်တဲ့သဘာဝသယံဇာတတွေကိုစီမံခန့်ခွဲတဲ့အခါဗဟိုချုပ်ကိုင်မှုလျှော့ချပြီးဒေသဖွံ့ဖြိုးတိုးတက်ရေးကိုအလေးထားဆောင်ရွက်ဖို့ Arakan Oil Watch လို့ခေါ်တဲ့ရခိုင်ရေနံစောင့်ကြည့်ရေးအဖွဲ့ကတောင်းဆိုလိုက်ပါတယ် RFA သတင်းထောက်ကိုကျော်ထွန်းနိုင်ကတင်ပြထားပါတယ်ရှင်ရခိုင်ပြည်နယ်နဲ့တခြားပြည်နယ်တချို့ကရေနံနဲ့သဘာဝဓာတ်ငွေ့စီမံကိန်းတွေကိုအခြေပြုလေ့လာပြီးရခိုင်ရေနံစောင့်ကြည့်ရေးအဖွဲ့ကတဘာဝသယံဇာတနဲ့ဗဟိုချုပ်ကိုင်မှုလျှော့ချခြင်းအစီရင်ခံစာကိုထုတ်ပြန်လိုက်တာဖြစ်ပါတယ်။ဒီအစီရင်ခံစာနဲ့ပတ်သက်ပြီး Ternyata Shenley Boygo, yang omyo sama babi hotel mah, jemba kira, cipare, pikirnya ntar udah segunikani, ntar sangguni edwin, nyaman nanya enema, jina nih terbawa dengan wilongan lizard legugu, nanya no suyaga, lupa yang gue nih cabai kepare, edi dema, jangan bini mah cabai kere, longan kuku lepau emare, jangan bini edwin mah, jina nih terbawa dengan wisimang ini edwin, tadi ni ya maine, mabe maine, mereka jina segan simang ini. Keladaan yina segan simangai, sare simangai jiru gole, asuyaga lupain wenwi, cabai tabare. Aji figas go jenoro kapi salaya beme jenoro deta machine de deta kando ati deta pampio lara, lunemu bua pampio lara ro bahama metuya u, bobiro lunemu bua re bobiro solara re go tuya re, nabiro jidua bawani re bobiro piasi lara go tuya re, shine de de andada go taujong ne yong ne garo jinenga pampio tu de lama mahau. Yina ne tebawa dengwe duba gwen betare de ma. Amerika, Norway, Netherlands, Holland, sare nangan wika kaum diwile pawe mare, adika yashila le wengwe dugo, nangan oga ngase yakai nonton sebi, nyama jinan ne tebawa dangwe longanga, ngase yakai nonzi, yayu tara pipare, diwinyenye sa jau chosu yamale, tebawa tiyan zada paisai murego, adijap yatambone, nyenye sunwe ni jema. စီမံကိန်းကြီးတွေကိုရပ်တန့်ထားဖို့ကိုလည်းတောင်းဆိုထားပါတယ်။အခုလိုငြိမ်းချမ်းရေးတိဆောက်စဉ်ကာလမှာတိုင်းရင်းသားနေမြေမှာရှိတဲ့ကျွန်တော်ကျောက်စိမ်းတို့ဟာကျွန်တော်ရခိုင်မှာရှိတဲ့ရွှေဂက်စီမံကိန်းတခြားစီမံကိန်းအကြီးကြီးတွေကိုဟိုရဆိုင်ထားဖို့လိုပါတယ်။စီမံကိန်းတွေကိုအကောင့်ထဲပေါ်ဆောင်ရွက်ရမှာလေအစိုးရတစ်ခုတည်းကမဆုံးဖြတ်ပေဒေသခြေပြုရပ်ဖက်အဖွဲ့တွေနိုင်ငံရေးပါတီတွေလက်နက်ကိုင်အဖွဲ့တွေနဲ့ ဆွေးနွေးပြီးမှသာအကောင့်ထဲပေါ်ဆောင်ရွက်ဖို့ကိုလည်းတိုက်တွန်းထားပါတယ်ခင်ဗျာ ကိုကြောက်ထွန်းနိုင်တင်ပြခဲ့တာပါရှင်ပရိသတ်များရှင်ကချင်ပြည်နယ်ကရွှေတူးဖော်ရေးလုပ်ငန်းတွေအကြောင်းတဘာဝပတ်ဝန်းကျင်ပျက်စီးမှုအကြောင်းတွေနဲ့ရွှေလုပ်သားတွေအကြောင်းကို RFA ကနေအပိုင်းလိုက်ခွဲပြီးတော့တင်ပြပေးနေပါတယ်ဒီတစ်ပတ်မှာကချင်ပြည်နယ်မိုင်းနောင်ကျေးရွာတဝိုက်ကရွှေလုပ်သားတွေကြားမှာမူရစီဝါသုံးဆွဲသူတွေများနေတဲ့အကြောင်းကိုကျမတို့ RFA သတင်းတော်ကိုမျိုးစောကိုကတင်ပြထားပါတယ်ရှင် Shuigo Wisen Lion Kongshire Sobi, Shuigo Alonga Tamutajabi, Shulo Dari Boaha, Moyesi Watania Rema, no Nindi Jarava. Eno Yita Drema, Shuiloga Bontia Jolo Shivare, Shuita to Duhoi Long and Shire. မိုင်းနောင်ရွာဟာမွေးရေးစေဝါသုံးဆွဲသူတွေအများဆုံးရှိတဲ့ရွာဖြစ်ပါတယ်။မိုင်းနောင်မှာမွေးရေးစေဝါသုံးဆွဲတဲ့သူကိုရေတွက်မယ်ဆိုရင်ခက်ခဲလိမ့်မယ်။မတုံးတဲ့သူကိုတော့လက်ချိုးရေပြလို့ရတဲ့အထိကိုနေပါလို့နေဆိုပြီးခြေရွာရမီရဖာတွေကပြောဆိုကြပါတယ်။အင်းတော်ဤဒေတာကိုသွားတဲ့ကားလမ်းမှာခွဲရတဲ့လျှောက်မှာဆိုလို့ရှိရင်ဒီမွေးရေးစေဝါတိုက်ဖျက်ရေးနဲ့ပတ်သက်ပြီးတော့အသိပညာပေးဆိုင်းဘုတ်တွေကိုနေရာအနှံ့စိုက်ထူထားတာတွေ့ရပါတယ်။ ရွှေတွင်းနေမှာအသက် ဆက်ကွန်ဆက်ရှိဝင်းညင်ဆိုဘိန်းစာဆွဲနေကြပါပြီတချို့ကအသက်30 ကျော်တဲ့အိမ်အောင်တယ်တွေလည်းပါပါတယ်မွေးရေးဆေးဝါးတွေကိုအနီးပတ်ဝန်းကျင်မှာအလွယ်တကူဝယ်ယူလို့ရနေကြတာပါရွှေတူးဖော်ကြီးလောက်ကွက်တွေကြားထဲမှာဘိန်းရှူဘိန်းထိုးကြတဲ့တိတန့်နေရာတွေလည်းရှိပါတယ်မိုင်းနောင်ဒေသမှာမွေးရေးဆေးဆွဲနေတဲ့ရွှေလုပ်သားတွေကိုရွှေရင်းလုပ်ငန်းရှင်တချို့ကဒေါ်အားခအတွေ့ငွေမပေးတော့ပါဘူးငွေအစားဘိန်းမြူစိတ်ကြွဆေးပြား တခုခုကိုသာလှုပ်အားကအအနေနဲ့အစားထိုးပေးလိုက်ပါတယ်။ဥက္ကဋ္ဌရဲ့မြစ်တာကြီးဘိန်းဖက်စကန်ကိုစောက်ဖွင့်တော့ကရဲတပ်ဖွဲ့တွေအပါအဝင်အစိုးရဌာနဆိုင်ရာတွေကိုပါဖိတ်ကြားရပါတယ်။ဒီချိုးခန့်တဲ့အိမ်သားပေါ့။ ဒါပေမဲ့ဘယ်သူမှမလာကြပါဘူး။မူကြီးစီဝါကြောင့်တေဆုံးသွားတဲ့လူတွေနှစ်ဦးလောက်များရှိတယ်။ဒီရွာကပဲဒီတရွာထဲကတရားဒီကျွန်တော်ကချင်စုမှာပဲတရားကြော်ပဲရှိတယ်။တရားကြော်ပဲရှိတယ်။တရားကြော်တယ်တေဆုံးပြီ။အဲ့ဒီကျွန်တော်တို့ရှမ်းဗမာတရားအားလုံးရက်ကွက်ဆိုရင်ထောင်ချီရှိတယ်။16နှစ်တုန်းကနေကြောင်ထွက်ပြီးတော့ဟိုကမိဘတွေကချွေချင်းထောင်ရင်လည်းအလိုတွေကျင်သားတွေနဲ့လိုက်ဆောကြတာ။ဆောရင်နဲ့ဆွေတော့တာ။အစတော့ချူရီရဲ့နောက်ကျတော့အဖေတွေကတင်ပေးမယ်ဆိုမှအဲ့လိုမထိုးတာတင်ပေးရတာ။အဲ့နဲ့ကိုဖနာကိုထိုးတော့တာ။ပတ်စံအစင်ဒီလောက်စံတခုခုလောက်တော့တာလို့ပေါ့မမနေတော့ပေါ့လူတပ်ဖို့လည်းလို့ဝင်မလေးတော့တာလို့မိုင်းနောက်ရွှေရင်းတွေကရွှေလုပ်သားတွေနဲ့မူရစေဝါဆိုတာခွဲပြီးပြောလို့မရတော့ပါဘူး။ရွှေကိုရဖို့အတွက်အနည်းအောင်မြေပုံကြီးတွေကိုရေပိုက်နဲ့ထိုးဖြော်ချလိုက်တယ်လို့မူရစေဝါကလည်းရွှေလုပ်သားတွေရဲ့ဘဝပေါင်းများစွာကိုတိုက်စားခဲ့ပါပြီ။တနေ့ရွှေရင်းတွေထဲမှာပင်မကြီးစွာလောက်ကင်ခဲ့ရတဲ့သူတို့ရဲ့လုံအားကတွေဟာအရာမထင်တော့ပဲမူရစေဝါရောင်းချသူတွေစီကိုအနှံလိုက်ရတယ်လို့ဖြစ်နေပါတော့တယ်ခင်ဗျာ။ဆက်ပြီးကရင်တိုင်းသားဘာသာစီစဉ်ကိုထုတ်လွှင့်ပေးပါမယ်။တန်လွင်မြစ်ပေါ်မှာဆောက်လုပ်မဲ့ဟက်ကြီးရေကာတာစီမံကိန်းနဲ့ပတ်သက်ပြီးဒေသခံတွေကန့်ကွက်နေကြတဲ့အကြောင်းကိုမြန်မာဘာသာစာတမ်းထိုးတင်ပြထားပါရရှင်။ที่เมื่อตาเรตะเคลมีอะไรตะกูก็กูซ้อนเลยก็ไม่เหลือพระโคลมอดเราตะเคลเลยปูดสิเลยปะปกบาลเร็วคือพิเรมาเป็นสิ่งอะไรปกบาลเร็วคือพิเรปกบาลมาคือพิเรมาเป็นนัดเปิดปะประมาณนั้นสิน้องมีแล้วโคสิ่งเราเลยปกบาลเราเลยแต่สิ่งจะต่อโคเดก็มาเลยแต่สิ่งจะต่อมอก็จะเตะตรูก็ไปจับดูดอกกุปนิดผ้าเบลล์ไว้สิเลยก็เตะที่เมื่อดอกก็ไปจับดูเราตุลุไว้เลยก็เตะไว้ด่าที่เมื่อเย็บเลยเพคุณลูกอปุโลที่เมื่อเย็บเลยกลาฮาจิมีที่เมื่อเปลือเลยกูเวเพกุญยก็เสอปุนิโลประเทศสิเลตะบักลบักเลยแบบมันโคเลยแต่ให้ที่เราแต่เราก็พูดออกว่าแต่ให้ดูสิเนี่ยเราก็พูดออกว่าเราก็พูดก็ปากคือเลยแต่ชัดเจนปุนักยิ่งตัวออกว่าเป็นสิเนี่ยเกี่ยวกับธรรมะนะคะเลยแต่พลุพลุพลาพลาว่ะเนี่ยกำลังสิเนี่ยเราดีเราเชื่อว่าคุณตอนนี้ยินหน้าเลยเรายินชกมือเนี่ยมีธรรมะเลยอักรเวบ่าวเวบ่าดีมั้งเออดูเตทินเมื่อเดือนนี้เป็นเมื่อเที่ยวนี้เป็นเตลอนเมื่อเตทินเมื่อนี้แกทอดตะกอดแค่เล็บวัวมั้งอาโคดตุลุเลนตีบ่าอาโคปูมูดีทิกลุยว่าเท่านี้ปูมูเราเป็นเล็บกีเพี้ยวมาเสียแล้วมั้งตุลุเลนเตทินเมื่อบ่าที่เมื่อเมื่อแกเรานี้พอคู่กับปีเดือนนี้ก็หาหัวบอดูนี้ได้ใจเลยแต่สุโลกพอคู่เดือนนี้ก็หาหัวมั้งแต่ดูนี้นี่แต่ไม่เอาหัวบอดูนี้เป็นรัวเป็นรัวเป็นตาตะมูดีเลยนี่เป็นรัวตีบ่ามั้งเขาเป็นนี่แล้วก็เฮ็ดที่เมื่อเดือนพาวันนี้จะเราได้ว่าได้ใจเลยนี่เลี้ยตะกี้นี้เฮ็ดเฮ็ดตะลุเลยเฮ็ดดูทอดทางวิวบ่ามั้งอาเมื่อถึงนักกำลังก็ลูบาร์เมื่อมาเพื่อสาวเรื่องนี้ดูประเดี๋ยวว่าจัดก็ตะกร้าตาบารีกูระตามูตะคุตะคุตะพอนี่ก็บาดูละRFA ရုပ်မြင်သံကြားစီစဉ်တွေကိုကြည့်ရှုနေရတာပါပရိသတ်များရှင် RFA ကနေ့စဉ်ထုတ်လွှင့်တဲ့ရုပ်မြင်သံကြားစီစဉ်ကို RFA Facebook စာမျက်နှာမှာလည်းတိုက်ရိုက်ကြည့်ရှုနားဆင်နိုင်ပြီဆိုတဲ့အကြောင်းအသိပေးရပါတယ်ဒီညအတွက်လွတ်လပ်တဲ့အာရှတန် RFA ရုပ်မြင်သံကြားစီစဉ်တွေလည်းဒီမှာတင်ပြီးဆုံးပါပြီကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေရှင်